ဆက်လက်ပြီးတော့ကျွန်တော်တို့ကြာသာပရိသတ်သမီးတွေတပတ်တာကံကျင်မအောင်လမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်အဲ့တော့16ရက်ဇွန်လ2024တနင်္ဂနွေနေ့ကနေစပြီးတော့23ရက်မှ2ရက်ဇွန်လ2024စနေနေ့အထိတပတ်တာအတွင်းကြာသာပရိသတ်သမီးတွေကံကျင်မအခြေအနေကိုကြည့်လိုက်ကြရအောင်ကြာသာပရိသတ်သမီးတွေကတော့ဒီတပတ်တာမှာကြည်နူးဝမ်းသာစရာကောင်းတယ်အလွန်ကံကောင်းတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ကိုလှုပ်တာတွေကအရာထင်ပြီးအကျိုးပေးပြီးဆိုတဲ့တပတ်တာဖြစ်ပါတယ်အတိတ်ကပြုခဲ့သမျှပြီးခဲ့တဲ့ကာလတွေကပြုခဲ့သမျှကောင်းကျိုးတွေဟာဟာလာဒီတပတ်တာမှာပြန်ပြီးတော့အကျိုးအမြတ်တွေခံစားပြီးအကျိုးတို့ပြန်ရပြီးအဲ့တော့ကိုကအထုခံအနှိမ်ခံအနှင်းခံမဟုတ်တော့ဘဲနဲ့ကိုကအောင်မြင်မှုတွေနဲ့ရင်ကော့လက်မထောင်နိုင်ပြီးဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့လွတ်လွတ်လပ်လပ်လည်းရှိသွားပြီးအချုပ်နှောင်အပိတ်ဆိုအတားစီးဆိုတာလုံးဝမရှိတော့ဘူးလွတ်လွတ်လပ်လပ်ပဲအေးအေးဆေးဆေးပဲဆိုတဲ့တပတ်တာဖြစ်ပြီးပင်မခဲ့သည်မြဒီအချိန်မှာ AC လွတ်လပ်သွားပြီ AC နေနိုင်ပြီဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာအောင်မြင်မှုတွေပျော်ရွှင်မှုတွေနဲ့ပြည့်နှက်နေတဲ့တပတ်တာဖြစ်တယ်ခကြီးကိစ္စတွေကလည်းအလွန်ကောင်းတယ်ပျော်ရွှင်စရာခီးဝမ်းသာစရာခကြီးဒီလိုခကြီးတွေသွားတတ်တယ်အဲ့တော့အရေးကြီးတဲ့ခကြီးကိစ္စတွေကိုဒီတပတ်တာမှာစတင်မယ်ရည်ရွယ်ထားတယ်လုပ်မယ်ဆိုအလွန်ကောင်းတယ်အလွန်အောင်မြင်မယ်ဆိုတော့တပတ်တာဖြစ်ပါတယ်ဗျအဲ့တော့ထို့အတူပဲဒီတပတ်တာမှာဟာလာကိုယ့်ရဲ့လုပ်ငန်းတွေကိုယ်ပိုင်လုပ်ငန်းတွေအယောင်းဝယ်တွေစသဖြင့်ဒီဟာတွေကလည်းတစ်ချိန်တို့တိတတအောင်မြင်လာပြီးတိုးတက်မှုတွေပြလာပြီးဆိုတော့တပတ်တာဖြစ်ပါတယ်ငွေကြေးရဆိုရင်လည်းလက်လာဘက်တွေပွင့်လန်းငွေကြေးနဲ့ပတ်သက်လို့မမျှော်လင့်တဲ့နေရာကနေငွေတွေဝင်ငွေတွေရငွေကြေးခွင့်လန်းတွေပေါများဟလာငွေကြေးအကြံစီတွေအောင်မြင်ကိုယ့်ရဲ့အလုပ်ကံစီးပွားရေးအကြံစီတွေကလည်းအောင်မြင်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာမိမိလှုပ်ကျင်တာဖြစ်ကျင်တာရည်ရွယ်ထားတာတွေမိမိရဲ့စံနာတွေကိုထုတ်ပေါ်ပြီးလက်တွေလှုပ်ခြင်းဖြင့်အဆက်ဆက်အရာမှာအစီအမီအောင်မြင်တိုးတက်မဲ့တပတ်တာအားရစရာကျေနပ်စရာကောင်းတဲ့တပတ်တာနဲ့အဆုံးသတ်မှာဖြစ်ပါတယ်အခြေအိမ်တော်ကြီးမေတ္တာကြီးကိစ္စတွေမှာလည်းအလွန်ကောင်းတယ်မကောင်းမှုပြဿနာတက်နေပါတယ်ဆိုရင်တော့ဒီတပတ်တာမှာစိစက်ညှိနှိုင်းခြင်းဖြစ်ပြန်လည်အစီအမီသွားမှာဖြစ်ပါတယ်တရင်တူတရင်ကောင်းတွေကြားရတတ်တယ်ဟာလာစိတ်ချမ်းသာစရာတွေကြုံမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာအခွင့်အလမ်းတွေလည်းရရှိမယ်တပတ်တာဖြစ်ပါတယ်ဟာလာဘယ်ကနေအခွင့်အလမ်းရရှိလို့ချိတ်ဆက်မိလို့အစီအမီတယ်ဆိုတာမျိုးတွေကြုံရတတ်တယ်အဲအလားတူပဲဒီတပတ်တာမှာအဆက်အသွယ်ပြတ်တောက်တာတွေကနေပြန်လည်ပြီးတော့ချိတ်ဆက်မိမယ်ကွက်ကွာနေတဲ့မိတ်ဆွေတွေချစ်သူတွေဇုံတွဲတွေအပေါင်းအဖော်တွေပြန်လည်ပြီးစုံတွဲခွင့်ရမယ်ပျော်ရွှင်စရာကိစ္စတွေလည်းကြုံမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာကျမ်းမာရေးအတွက်ဆိုရင်လည်းပူစရာမလိုဘူးစေကုသမှုခံနေရတဲ့တချောင်ချောင်ဖြစ်နေတော့ဒီတပတ်တာမှာပြန်ပြီးထူထောင်နိုင်မဲ့တပတ်တာဖြစ်ပါတယ်အဲ့တော့အနှစ်ချုပ်အားဖြင့်ဒီတပတ်မှာအဆဆအရာရာအဖက်ဖက်ကနေပြီးတော့ကောင်းနေတဲ့အောင်မြင်နေတဲ့ပြည့်စုံနေတဲ့တပတ်တာကိုဖြတ်တန်းမိမှာဖြတ်တန်းနေရမှာဖြစ်တဲ့အတွက်ကြောင့်အချိန်ရင်ကျွန်တော်တို့အကျိုးရှိကြီးအသုံးချပြီးတော့မိမိလှုပ်ဆရာရှိတာတွေကိုဇက်တိုက်ကြိုးစားသွားမယ်ဆိုရင်တော့ကြိုးစားတတ်မြအရာထင်ပြီးအောင်မြင်ပျော်ရွှင်မဲ့တပတ်တာကိုကံကောင်းစွာဖြတ်တန်းမှာဖြစ်ပါတယ်အဲ့တော့ဒီတပတ်အတွက်ဇာတာပရိသတ်သမီးမိတ်ဆွေများအတွက်ကံကောင်းလက်ရှင်ကဏ္ဍကတော့၅ကဏ္ဍဖြစ်ပါတယ်အကျိုးပေးတဲ့အကြောင်းတွေနဲ့ဒီတပတ်တာမှာစင်ဆွေအောင်ဖြစ်ပါတယ်ဇာတာပရိသတ်သမီးတွေမိတ်ဆွေတွေအတွက်လမ်းညွှန်ခဲ့တာပါ